ိကဒီကားလေးဖြစ်လာတဲ့အကြောင်းကတဆန်းကကိုမောင်မောင်တန်းကျွန်တော်ရဲ့ညီပေါ့နော်သူကသူမဆုံးခင်အခုဇိုက်ကောင်ကသူကခွေထုတ်ကိုကိုလို့ပြူစားနေတာသူကတချင်းနေရေးနေတယ်စီစီနေတော့ရှိသေးတယ်ကိုဗစ်ကာလမှာသူကမထင်မှပဲနဲ့ကျွန်တော်တို့ထွက်သွားတော့တွင်းလာကျွန်တော်ဒရိုက်တာရေးမြင့်ဆုံးကသူ့ဦးလေးကိုရန်တတိယလို့မောင်မောင်တတိယလို့သူကလည်းသူ့ဦးလေးကလည်းရေးမြင့်ထုံးကိုဒရိုက်တာဖြစ်ဖို့ဒန်တဲ့ဟာလားသူလည်းပြူစားနေတယ်အဲ့ကြောင့်ဒီကားလေးကိုရိုက်ဖြစ်သွားတယ်ကျော်ပါဒီကတကယ်ဆိုရင်ဒါရိုက်တာကကျွန်တော်မကြီးရဲ့ပါတရုတ်ဆောင်ရတဲ့အဓိကဇာတ်ကောင်ကလည်းကျွန်တော်မကြီးရဲ့ပါအမျိုးတွေလို့တဲ့ကားပေါ့နော်အဓိကဒီကားလေးဖြစ်လာတဲ့အကြောင်းကတဆန်းကကိုမောင်မောင်တန်းကျွန်တော်ရဲ့ညီပေါ့နော်သူကသူမဆုံးခင်အခုဇာတ်ကောင်ကသူကခွေထုတ်ကိုလို့ပြူစားနေတာသူကတချင်းနေရေးနေတယ်စီစီနေတော့ရှိသေးတယ်ကိုဗစ်ကာလမှာသူကမထင်မှပဲနဲ့ကျွန်တော်တို့ထက်ခေါ်သွားတော့သူထက်ခေါ်တာမှလည်းကျွန်တော်သူတတိယရင်းနဲ့သူရေးခဲ့တဲ့ချင်းတွေကိုကျွန်တော်တို့ကအလုံးပေါင်းပြီးမှဒီလေးအိမ်နဲ့ကျွန်တော်ပေါင်းပြီးမှရေးဝန်မှန်ပြီးမှအဆုံးသတ်ပြီးမှ T1 player တွေခေါ်ပြီးတွင်းလာတာတွင်းလာတာကျွန်တော် director ရေးမြင့်ထွန်းကသူ့ဦးလေးကိုရန်တတိယလို့ဝန်မှန်တတိယလို့သူကလည်းသူ့ဦးလေးကလည်းရေးမြင့်ထွန်းကို director ဖြစ်ဖို့ဒန်းတင်ထားတာသူလည်းကြိုးစားနေတယ်အဲ့ကြောင့်ဒီကားလေးကိုရိုက်ဖြစ်သွားတယ်ဒီအကြောင်းသူကချင်းတွေတွင်းပြီးမှ musical ကားလေးရိုက်ဖြစ်သွားတာပေါ့နော်နေကကောင်လေးတွေကျေးဇူးဝါဒနာပါလို့ဘလို့ကြိုးစားရတယ်ဖတ်ကြုံရတယ်ဆိုတော့ရိုက်ထားတယ်ခင်ဗျာတကားလုံးနည်းမှာမြင်ချင်တာမှရိုက်ထားတာခင်ဗျာကျွန်တော်ချစ်တဲ့ဂီတကိုဆက်လုပ်ဖို့အခွင့်အရေးမရတော့ဘူးပြောဦးလေးဟာဟောမင်းကဂီတဝါဒနာဦးလားကျွန်တော်ကတော့ main song main thing ကိုသူကတောင်းဆိုလို့ဦးလေးသဘောလောက်ဆိုပေးပါဆိုတော့ကျွန်တော်ကလည်းကြိုးစားပြီးမှဆိုထားလိုက်ခင်ဗျာအစတော့ဒီတချင်းလေးကိုကျွန်တော်ကအင်္ဂလိပ်လိုရေးရေးမယ်ပေါ့နော်မတက်တခေါက်ပေါ့နော်တိတလောက်မတက်လောက်ရေးပြီးမှမမလို့ပြန်ရေးမယ်ပေါ့နော်ဒါပေမဲ့သူ director ရေးမင်းထော် producer ကသူ့အမျိုးသမီးဒေါက်တာခြေစုံယူမော်လေသူကလည်းကြည့်ပြီးမှစာသားလေးကချစ်စရာလေးပေါ့နော် perfect တော့မဖြစ်နိုင်ဘူးဟောကျွန်တော်တို့ကကျွန်တော်တို့ရဲ့ mother language မှာမဟုတ်တာကြီးရောဟာတက်တလောက်ပေါ့နော်ကိုလေဒီတိုင်းပဲအင်္ဂလိပ်လိုဆိုပေးပါလားပေါ့ကျွန်တော်လည်းအေးပါဗျာဘာဖြစ်ဖြစ်ပေါ့နော်ကိုတက်တလောက်လေးကိုဆိုမဲဆိုမှဒီစမှာ main thing ဆိုပေးသွားတာဟုတ်ကဲ့ပါကျွန်တော်ကတော့ဝမ်းတာလားပေါ့နော်တို့ကအခုငယ်ကလေးကမျက်စိစိတ်မှာကြီးလာပြီးမှဘေးဘေးကြီးပြင်းလာတော့လူကြီးအလုပ်ကိုလုပ်နေတော့သူကိုယ်တိုင်ဘယ်သူမှမသိသူကလည်းလုပ်တယ်နည်းနည်းတော့ဆွေးနွေးတာပေါ့နော်ဦးလေးဒါလေးမလုပ်နေတဲ့ကျွန်တော်အားပေးရတာပေါ့ထားွက်နေနေတဲ့မိုက်တယ်ငါတို့ချက်မိုက်တယ်တိတလောက်တက်တလောက်အကြံပေးတာပေါ့နော်ခုထွက်လာတော့ရင်ခုန်မိတယ်ခင်ဗျရင်ခုန်မိတယ်အားလုံးကိုလည်းကြည်စီခြင်းတယ်ဒီစိတ်လေးနဲ့မှာနောက်ပြီးတော့အတိကကျွန်တော်ညီလေးပစံကိုမမွန်တော့တတိယရင်းနဲ့အမတ်တရလေးစားတဲ့ကလေးပေါ့နော်တိ့ဆုံတော့ကျွန်တော်နားမလဲဘူးသူလည်းမမေဘူးကျွန်တော်သူကလင်းရတကယ်ဆိုသူကဆရာဝန်သူကတချင်းဆိုလို့နေတဲ့ဝန်လာပါတချင်းဆိုတော့အစတော့ကိုမွန်သားနဲ့တို့တော့နေတိုင်းစိမ်းဝင်တိုင်ပင်ကြဘာလို့ဆိုတော့ဘယ်လိုလုပ်ကြမလဲဆိုတော့ကိုမွန်သားမရှိတဲ့နောက်ပိုင်းတော့ကျွန်တော်လည်းအမြဲတမ်းဖုန်းနဲ့အဆက်တွေလုပ်ပြီးမှကျွန်တော်တိတလောက်တက်တလောက်သူ့ပြောပြတာပါနော်ပြောပြရင်းနဲ့ကျွန်တော်ပြောလို့ပြောဆုတ်သွားသလားမသိဘူးကျွန်တော်ကငါမပြောရင်ကောင်းတယ်သူဆိုင်တဲ့သူသွားပါစေဆိုမှနောက်နေ့တဲ့ခါရရမိတယ်ခင်ဗျာကျွန်တော်အပ်ပေးတာပေါ့တချင်းဆိုတာလည်းသူကတခါရရင်လူငယ်ဆိုတော့တတိလို့ရှိရဒါပေမဲ့တခါရရင်တော့တွန့်တာပေါ့နော်မကြောက်နဲ့ငါသူ6တိတလောက်တက်တလောက်ပဲအဓိကစိတ်ရင်းရိုးရိုးတသားနဲ့ခုရှိတာလေးကိုမကြွားမဝါနဲ့မာနမသက်နဲ့ကြူစားပါလို့ပြောလိုက်တယ်။ရက်လိုက်ကတော့ကျွန်တော်လက်ထဲမှာမရှိဘူးလေ။ဘัวကိုစိတ်အပြည့်နဲ့တတ်နိုင်တော့အတော်ပြီးပါဆိုတာကျွန်တော်ဘယ်တော့မှသူ့အကြံပေးနိုင်တယ်ခင်ဗျ။ဒီကတချင်းဆိုတာအတန်ရန်ကောင်းတယ်နော်။ကျွန်တော်နာမည်မိုးနိုင်ပြီ။အာလီဗီနုသေးပါလီဗီလို့ရင်းနှီးခေါ်လို့ရပါတယ်။မင်းဝါဒနာပါတဲ့ music ကိုစွန့်လို့တင်ပြီးလို့ဖိထင်တာပဲငါသား။ဒီကဘာမှနင်းနေရောက်ထဲတာကြည့်ရကြတော့ပုံရှင်နောက်ရှင်းပြရရှင်ကျွန်တော်တံမကောင်းဘူးလားရှင်ဝမကအတံမကောင်းလို့ပြောနေမှာမဟုတ်ဘူးချေချေသူတို့မရှိဘူးခင်ဗျကျွန်တော်ကသူ့ပြောတာကတကယ်ဝါသနာပါရဲ့အချိန်ပေးပါစိုက်ပြိုးပါစူးစားပါရက်လောက်ကိုတိတ်မကြည့်နဲ့ကိုကတကယ်စီရင်နဲ့လှုပ်ပါပေါ့ရိုးစသားလှုပ်ပါပေါ့ဒါပဲပြောရရခင်ဗျအားရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါလူငယ်ဆိုတော့သူတို့ရတဲ့ information တွေကကျွန်တော်တို့ခက်တဲ့စားအများကြီးကွာကျွန်တော်တို့ကဘာလို့မှမသိနိုင်သူတို့ကဖုန်းလေးကိုပုတ်လိုက်ရုံနဲ့ကဘာမှာအခုချင်းထွက်တဲ့တခြင်းဘာတက်ကနေရှိအကုန်သိရကျွန်တော်တို့ကမသိနိုင်ဘူးကျွန်တော်တို့က
တကယ်ချင်းအချင်းချင်းတက်ဆက်ခွေလေးနဲ့တပည့်ဆိုင်မှာနားထောင်မှာတစုတပုတ်ချင်းကိုကိုယ်လည်းမဖွင့်နိုင်ဆိုင်မှာထိုင်ပြီးနားထောင်ရတာခက်ဆိုးတော့မတူတော့ခင်ဗျကျွန်တော်တို့တစ်ခွက်လုံးကတော့ကိုယ့်ကိုအောင်မြင်လို့တခါမှမဖြစ်ဘူးခင်ဗျကျွန်တော်အားလုံးကကြိုးစားမယ်အကုန်ပေးမယ်မနာမတဲ့နဲ့လူတိုင်းကိုစေတနာထားပါဆိုတဲ့စိတ်ကိုပဲတွားနေကြတာခင်ဗျခုတည်းဘိုးကြီးဖြစ်နေတယ်ဒီတိုင်းမတွားနေတာပဲကျွန်တော်အားလုံးသူကတော့ဝန္ဒနာပါလားစာလည်းဖတ်တယ်သူကဟုတ်သူကမြူဇီယံဝန္ဒနာပါလားစာလည်းဖတ်တယ်သူကကက်တင်တာမြန်တယ်သူကကျွန်တော်ရုပ်ရှင်နားမလဲတော့ကျွန်တော်လည်းမသိဘူးခင်ဗျာလူတွေကသူတို့ကသူတို့ဆုံးဖြတ်ပါစေဟုတ်ကဲ့ပါကျွန်တော်ကတော့သူတို့လက်မလျှော့နဲ့ဘာကြုံကြုံပရိသတ် response မလိုလားလားတရားနားထောင်ပါကိုပါကိုစေတနာအရင်ခံစူးစမ်းပါလို့အဲ့လိုပဲပြောတတ်တယ်ခင်ဗျာဟုတ်ကဲ့ပါလောလောဆယ်တော့ကျွန်တော်တို့စူးစမ်းခဲ့တာဒီဒီရုပ်ရှင်အတွက်ပဲနောက်ကတော့နောက်ပါပေါ့ခင်ဗျဟုတ်ကဲ့ပါဘိုးကြီးမစင်စားဘူးသူရေးထားတာစမ်းတယ်သူတချင်းရေးတာကျွန်တော်ရေးရတယ်လုံးဝမတူဘူးသူကစမ်းတာကိုကြိုက်တယ်သူယူလိုက်ဟဲ့ဘိမလို့ရေးထားတာလဲဆိုအားဦးလည်းမစုံဘူးဟာမိပါပြောဒီကိုယူထားတာလဲဆိုကျွန်တော်နားမလဲဘူးဟုတ်ကျွန်တော်မတူဘူးဆိုတော့ပဲကျွန်တော်ပြောတတ်တယ်ခင်ဗျဟိုမျိုးပေါ့နော်ဒီကားထဲမှာလည်းတချင်းတော်တော်များများပါပါတယ်ခဏလိုက်ကြည့်လိုက်နားထောင်ကြည့်လိုက်ဒီရေးထားတာစမ်းတယ်ခင်ဗျကောင်းနေမှလင်းချာတော့နေဖေးမှာဘူးရပဲဒီချင်းနေတဲ့ချောလုံးအရှုံးထဖို့မကြိုးစားနေတယ်အလုံးကျမ်းမှာရှင်နှမ်းကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျအလုံးကျေးဇူးပါဆုတောင်းပါခင်ဗျဘုရားရှင်ဘုရားလေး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